အလုံးမင်္ဂလာပါ။ဘုရားညီသက်ချင်းနဲ့ဂျေဇုတော်တင်တို့ပေါ်မှာရှိပါစေ။အာမင်။နိုင်ကအလုံးမလို့ဘူးနော်။ကျွန်တော်ကြော်သွားရင်လည်းပြောပေါ့။ချိန်နဲ့ပတ်သက်ပြီးတော့နော်။တရားဟောဆရာတယောက်ရဲ့နော်။ဘုရားကျောင်းမှာဥပမာလေးတစ်ခုရှိတယ်ကျွန်တော်ပြောပြမယ်။ဘုရားကျောင်းသွားမဲ့လင်မယားနှစ်ယောက်သူတို့အိမ်မှာချက်กินတယ်เนาะအိမ်မှာချက်အကောင်လိုက်ကိုกินတယ်ဒါပေမဲ့သူတို့ကဘုရားကျောင်းရဲ့တိုင်ပင်နေသူတို့အတိအကျသိတယ်သူတို့အချိန်နဲ့ပတ်သက်ပြီးရန်တီးကြတယ်เนาะမြို့သမီးလုပ်တဲ့လူကเนาะချက်ကိုกินပြီးတော့ oven ကို temperature တွေ set လုပ်ခဲ့တယ်တိုင်ပင်နေပေးခဲ့တယ်ဥပမာဘုရားကျောင်းအချိန်ပေါ့6နာရီနဲ့7နာရီထိ2နာရီတိုင်ပင်ပေးပြီးတော့ဒါတယ်ဘုရားကျောင်းကိုဖွင့်ထားခဲ့တယ်ယောက်ျားလုပ်တဲ့လူကအရှိမထိုင်တယ်မြို့သမီးလုပ်တဲ့လူကဟိုအနောက်မှာထိုင်တယ်ဖြစ်ချင်တော့အဲ Sunday ကအခုလိုမျိုးပဲเนาะ Happy Birthday တက်တဲ့ခံစရာတွေเนาะ Special Event နဲ့တိုးတဲ့အခါမှာအချိန်ကเนาะသူအမျိုးသမီးကနောက်မှထိုင်နေမှသူနည်းနည်းစိုးရိမ်သွားတယ်ဟာမဖြစ်တော့ဘူးပေါ့เนาะရှည်နေပြီအချိန်ကတော်တော်ကြာနေပြီအဲအောင် Oven နဲ့ကြက်ကမကင်မဲနဲ့တူးသွားလိမ့်မယ်ပေါ့เนาะအဲ့နဲ့သူ့ယောက်ျားကိုတော့ပိတ်ဖို့ပြောချင်တယ်ဘလို့မှသွားလို့မရအောင်အဲ့နဲ့အာရှားနဲ့တဆင့်ရှည်ကလူပေးပေးပါလို့တော့ပေးတယ်မဆာလေးရေးပြီးတော့ဖြစ်ရှင်တော့အာရှာကနားလည်မှုလွဲပြီးတော့တယောက်ကြောက်ပေးမယ်စာပါစတာကိုသွားပေးတယ်ပါစတာကိုသွားပြီးတော့ပါစတာလုတ်တဲ့လူကဖတ်ပြီးတော့ဆက်တရားမဟောပဲပြန်ထိုင်သွားတယ်အဲ့ဒါနဲ့ဘုရားကျောင်းပြီးတော့လူတွေကမေးတာဟောပါစတာဘာဖြစ်လို့တော့ဆိုအေးတယ်မင်းတို့ဘုရားကျောင်းကလူတွေကားတယ်ငါ့ကိုနော် hate comment ပေးတယ်ဗောနော်ဘာဖြစ်လို့တော့ねဘာ comment ရလို့လဲတဲ့စာတောင်ရတယ်တဲ့ go home and switch off the guest နော်အားကြောင့်အချင်းကြော်သွားရင်လဲနော်ဆွမ်းနာလို့ love message လေးပဲပေးပါလို့နော်အာမင်နေဝမ်းမြောက်ပါတယ်ဖခင်ကြောင့်မှညီချီတော်ညီကိုမောင်နှမတွေနဲ့အတူတကွဖခင်ကိုချီးမွမ်းရတယ်မနေ့ကင်းကလည်းစင်မှန်သောမိတ္တဟာရဖွဲ့ခွင့်ရတယ်နော်ဖခင်ကောင်းမြတ်ခြင်းကိုဝေငါခွင့်ရတယ်နှုတ်ကပတ်တော်အားဖြင့်တိဆောက်ခွင့်သူတစ်ပါးကိုလည်းတင်ပေးသူကိုလည်းပြန်တင်ပေးခွင့်ရပါတယ်တရားဟောပလင်မှာဟောတဲ့သူတပားကိုပြောတာမကုတ်ကုတ်ကိုလည်းပြန်ပြောတယ်เนาะနှုတ်ကပတ်တော်ကအားကြောင့်နေ့တိုင်းကျွန်တော်တို့ကသင်ခြင်းခံနေရတယ်ယောမဩဝါဒစာเนาะ7ကျွန်တော်ဒီနေ့ပြောသွားတဲ့အကြောင်းအရာလေးပဲကျွန်တော်ဆက်ပြောပါမယ်ယုံကြည်ခြင်းနဲ့ပတ်သက်ပြီးတော့ယုံကြည်ခြင်းနဲ့ပတ်သက်ပြီးတော့အာဟေဘရုဩဝါဒစာ sorry ဟေဘရုဩဝါဒစာအခန်းကြီး7မှာเนาะခန်းကြီး7အငယ်1မှာ1ကနေ2 3ထိဖတ်လို့ရပါတယ်ခဏလောက်ဖတ်ကြည့်အောင်เนาะဟေဘရု7အငယ်1ကနေ2 3ထိပေါ့เนาะယုံကြည်ခြင်းသည်မျှော်လင့်သောအရာတို့ကိုမျက်မှောက်ပြုခြင်းဖြစ်၏မမြင်သေးသောအရာတို့ကိုတိမတ်ဆွဲလန်းခြင်းကြောင့်ဖြစ်၏ထိုပါရမီကြောင့်ရှေးလူဟောင်းတို့သည်ကြီးမွန်းတော်မူခြင်းကိုခံကြရ၏ယခုမြင်သောအရာတို့သည်အရင်ထင်ရှားသောအရာတည်းကမဖြစ်လောကတတ်တို့သည်ဘုရားသခင်၏မိန့်တော်မူသောကြောင့်သာတည်သည်ကိုငါတို့သည်ယုံကြည်ခြင်းအဖြစ်တည်ကြ၏အာမင်အဲ့ဒါတော့ဆုတောင်းရအောင်နော်ဖာဖျားဒီနေ့နှုတ်ကပတ်တော်တဲ့ကိုရောကိုအနံပါတယ်ယေကိုရောနှုတ်ကပတ်တော်ဖြစ်တယ်ကိုရောသားသမီးတို့ကိုပြောတော့နှုတ်ကပတ်တော်ဖြစ်တယ်ကိုရောဒီအသက်ရှင်သောဘုရားဖြစ်တဲ့ကြောင့်ကိုရောနှုတ်ကပတ်တော်ဒီအသက်ရှင်တဲ့တန်လျက်တကာတို့တဲ့ထက်တယ်ကိုရောကိုယ်တော်ကောင်းကြီးပေးပါဝိညာဉ်တော်မဆခြင်းဖြင့်သာသမီတို့ထိုအရာကိုနားလည်နိုင်မိကြောင်းဒါတော့ယေရှုဖခင်၏နာမဖြင့်ဆက်ကပ်ဆုတောင်းပါ၏ပါအာမင်ယုံကြည်ခြင်းကျွန်တော်တို့ယုံကြည်သူတွေယုံကြည်သူလို့ပြောတယ်ဘာကိုယုံလို့လဲကျွန်တော်တို့ကအသက်ရှင်သောဖခင်ကိုယုံတယ်ခရစ်တော်ကိုယုံတယ်ဝိညာဉ်တော်ဖခင်ကိုယုံတယ်ကျွန်တော်တို့မှာယုံရမယ့်အချက်တွေရှိတယ်ဟိုရှေးဦးအသင်းတော်မှာလည်းနော်ယုံကြည်ခြင်းနဲ့ပတ်သက်ပြီးတော့သူတို့က set လုပ်ခဲ့တဲ့ဟာတွေရှိတယ်เนาะ apostle creed ယုံကြည်ခြင်းအချုပ်ဆိုပြီးတော့เนาะအသင်းတော်တွေမှာရှိတယ်ယနေ့အသင်းတော်တော်တော်များများမှာထို့အရာကိုလက်ခံယုံကြည်ကြတယ်ဒါကယုံကြည်ရာနဲ့ပတ်သက်တဲ့ယုံကြည်ခြင်းအချုပ်ဒါပေမဲ့ဒီနေ့ Hebrew ဩဝါဒစာကပြောတဲ့ဟာကယုံကြည်ခြင်းသည်မျှော်လင့်သောအရာတို့ကိုမျက်မှောက်ပြုခြင်းဖြစ်၏မမြင်သေးသောအရာတို့ကိုသိမှတ်ဆွဲလန်းခြင်းဖြစ်၏သိမှတ်ဆွဲလန်းခြင်းအကြောင်းဖြစ်၏ထို့ပါရမီကြောင့်ရှေးဟောင်းလူတို့သည်ချီးမွမ်းတော်မူခြင်းကိုခံရ၏တဲ့နော်
လူတိုင်းကတော့ယုံကြတယ်နေကျန်းစာကပြောတဲ့ယုံကြည်ခြင်းကကျွန်တော်တို့ယုံကြည်ယုံတက်ယုံကြည်ဖို့လည်းမဟုတ်ပါဘူးကျွန်တော်တို့တာမန်ကျွန်တော်တို့ယုံကြည်တယ်လူတိုင်းကတော့တစ်ခုခုယုံနေကြတယ်နော်ဥမာစားတော့ဆိုင်သွားလို့မှာစားရင်လေကျွန်တော်တေချာနော်ဟုတ်မိဖို့ကြောင့်လည်းဒီဝင်ပြီးတော့ပလင်းတွေခွက်တွေစစ်ပြီးမှမစားဘူးနော်ကျွန်တော်မှာပြီးမှစပွဲမှထိုင်ပြီးစားတာလေနော်တူးတယောက်ကိုတို့ယုံကြည်မှုတစ်ခုနဲ့ကျွန်တော်တို့ပေးတယ်ကုန်းတဲ့ထိုင်ကုန်မှာထိုင်တော့လေထိုင်ကုန်မကြိုးဘူးထင်လို့ထိုင်တာလေဟုတ်တယ်မကြိုးမဲ့ထင်ဘူးသူမှမထိုင်ဘူးလေနဲ့နေတဲ့ခုံစံကြည့်တယ်မထိုင်တော့ဘူးအိုဘက်ရွှေ့လိုက်တယ်နော်ကျွန်တော်ဒီတစ်ခုခုကိုယုံကြည်တယ်နောက်စေးဆိုင်စေကန်စေးတော်ဝယ်တယ်ဆရာဝန်တော်ပြတယ်နော်ကျွန်တော်တို့တို့ပေါ်မှာယုံကြည်တယ်ဒါက natural faith ကျွန်တော်တို့ပုံမှန်ကျွန်တော်တို့ယုံကြည်မှုဒါကအခြေလူရဲ့နော်အတွေ့အကြုံနဲ့နော်လူရဲ့ sense နော်လူရဲ့ခံစားချက်ဒါတွေကိုမူတည်ပြီးတော့ကျွန်တော်တို့ယုံကြတယ်ဒါပေမဲ့ကျမ်းစာထဲမှာပါတော့ယုံကြည်ခြင်းကအဲ့လိုမျိုးမဟုတ်ဘူးတဲ့နော်ဟိုအကောင်းမြင်တသက်ပုံစံမျိုးကိုယုံကြည်တာမဟုတ်ဘဲနဲ့နော်ဘုရားသခင်သည်ဟူသောအသက်ရှင်တော်မူသောဘုရားနော်ခမီးတော်သားတော်တန်ရှင်သောဝိညာဉ်တော်ဘုရားကိုဗဟုပြုပြီးတော့ယုံကြည်ခြင်းဖြစ်တယ်ထိုဘုရားနှုတ်ကပတ်တော်ကိုရရှိတဲ့ဗျာဒိတ်ကိုကျွန်တော်တို့ယုံကြည်ခြင်းဖြစ်တယ်နော်အဲကြောင့်ဟေဘရုဩဝါဒစာမှာတင့်မှာနော်ယုံကြည်ခြင်းသည်မျှော်လင့်သောအရာတို့ကိုမျက်မှောက်ပြုခြင်းဖြစ်၏တဲ့ Faith is a substance of the thing hoped for substance မျှော်လင့်သောအရာတို့ကိုမျက်မှောက်ပြုခြင်းဖြစ်တယ်တဲ့နော်နောက်တစ်ခုကျွန်တော်တို့အဲ့မှာဆက်သွားတယ်နော်6မှာယုံကြည်ခြင်းမရှိရင်ဘုရားသခင်စိတ်တော်နဲ့မတွေ့နိုင်အကြောင်းမူကားဘုရားသခင်ထံတော်သို့ချဉ်ကပ်တော်သူသည်ဘုရားသခင်ရှိတော်မူသူကို၎င်းကိုရောကိုရှာတော်သူတို့အားအကျိုးပေးတော်မူသူကို၎င်းယုံကြည်ရ၏တဲ့နော် Without faith it's impossible to please God ကျွန်တော်တို့ we must believe that he is and he can give answer နော်ကျွန်တော်တို့ဘုရားသခင်ရှိမှအပြည့်ရှိတယ်ဘုရားတည်ရှိတယ်ဆိုတာရှိတယ်ဆိုတဲ့ဟာကိုကျွန်တော်တို့ယုံကြည်ရမယ်ကျွန်တော်တို့ယုံကြည်ခြင်းအဖြစ်သာလေကျွန်တော်တို့ဆက်ပြီးတော့သွားလို့ရတယ်။ဒါကတော့လူတယောက်ကကျွန်တော်ဒီဟာလေးပြောဖို့ပါတယ်။ဘုရားကိုမယုံဘူး။เนาะကျမ်းစာထဲမှာပါတဲ့အချက်တွေမယုံဘူး။ဒါပေမဲ့သူကအထက်ထဲမှာเนาะကျမ်းစာထဲမှာပါတဲ့ဟာကို out of context ယူပြီးတော့လူတိုင်းကိုเนาะအမျိုးမျိုးပုတ်ခတ်ပြောဆိုတယ်။ဒါပေမဲ့ဆရာတယောက်ကဒီကြားထဲကနေပါဝင်ပြောလဲဆိုတော့သင်မယုံတဲ့ဟာကကျမ်းစာထဲကဟာမဟုတ်ဘူးတဲ့။ကျမ်းစာရဲ့ပထမဦးဆုံး line ကိုသင်မယုံတာတဲ့။ဘာလို့လဲဆိုတော့အဲ့ line ကိုမကျော်ပဲနဲ့အထက်တဲ့ဟာဆက်သွားလို့မရဘူးเนาะအစာဦးနိုင်ဘုရားသခင်ဒီကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတော်မူ၏ဘုရားသခင်ကဖန်ဆင်းရှင်ဖန်ဆင်းတော်သူအရာအလုံးရဲ့အစလို့သင်မယုံထားရင်ရှေ့မှာသင်ပြဿနာတွေအများကြီးရှိတယ်သင်ဖြေရှင်းရမယ့်ဟာတွေအများကြီးရှိတယ်ဒါပေမဲ့သင်ဘုရားကအစဘုရားကအဆုံးဆိုတဲ့ဟာကိုသင်ယုံထားရင်သင်ယုံကြည်ခြင်းအပြင်သင်ကအဖြေကိုရမှာဖြစ်တယ်အာမင်အဲ့ကြောင့်ကျွန်တော်တို့ဒီကနေ့ဖခင်ကိုယုံတယ်ဖခင်နှုတ်ကပတ်တော်ကိုယုံတယ်ဘာဖြစ်လို့ဆိုတော့သူ့ရဲ့ဖခင်ရဲ့တဘာဝကဘယ်တော့မှမပြောင်းလဲဘူးဖခင်ကဂတိတော်နဲ့တည်တော်ဖခင်ဖြစ်တယ် Jehovah who he is နော် he is who he is နော်ဒါမိုးရှေကိုပြောတဲ့ဇာတ်ကားဖြစ်တယ်ငါသည်ငါဖြစ်တဲ့အတိုင်းဖြစ်တယ်တဲ့နော်အဲ့ကြောင့်ကျွန်တော်တို့ယုံကြည်ခြင်းကထိုဖခင်သခင်ရှိကလာတဲ့နှုတ်ကပတ်တော်ကိုကျွန်တော်တို့ကနော်တုတ်ပြန်ခြင်းတစ်ခုဖြစ်တယ်နော်ဖခင်ရဲ့ဗျာဒိတ်နော်ကျွန်တော်တို့ရှေးဦးလူတွေကျွန်တော်တို့ဒီနေ့ပေါင်းများစွာတဲမှာနော်နှုတ်ကပတ်တော်အဖင်ကျွန်တော်တို့ဖခင်ရဲ့ပရိုဖက်တွေဖခင်လူတွေဖခင်လူမျိုးတွေရဲ့နော်ရှီမာရတဲ့ဖခင်ရဲ့ဗျာဒိတ်တော်အဖင်ကျွန်တော်တို့ကဖခင်ကိုယုံကြည်ခြင်းဆိုတဲ့နော်တုတ်ပြန်ခြင်းဖြစ်တယ်အဲဒါကြောင့်ယုံကြည်ခြင်းစီကြားနာခြင်းအဖင်လာတယ်နော်တခါလေကျွန်တော်တို့မြင်တဲ့အရာအဖင်လာတယ်တခါလေသူများပြောတဲ့တခါကျမြင်တဲ့အရာအဖင်လာတယ်အကြောင်းဘယ်အခြေအနေနော်ဘယ်နေရာမဆိုဒီခါလေးကျွန်တော်တို့မယုံနိုင်စရာနော်အခြေအနေတွေကဆန့်ကျင်မဲ့ဖြစ်နေပေမဲ့လို့လဲနော်ဖခင်ရဲ့ဗျာဒိတ်တော်ကျွန်တော်တို့မှာရှိတယ်ကျွန်တော်တို့ရထားပြီးတဲ့အတွက်ကြောင့်ကျွန်တော်တို့ကထိုအရာကိုကျွန်တော်တို့ဆွဲလန်းပြီးတော့ထိုဖခင်ကိုပြန်ပြီးတော့ response ပေးခြင်းဖြစ်တယ်ထိုအရာကိုယုံကြည်ခြင်းလို့ခေါ်တယ်နောက်တစ်ခုကကျွန်တော်တို့ဖခင်နဲ့ပတ်သက်ပြီးတော့ဖခင်ရှိမှာထားတော့ကျွန်တော်တို့ရဲ့ attitude ofhumble dependency no dependence ဖခင်ကိုမိခိုးတာဖခင်ကိုအားကိုးတာတကယ်ပဲအားကိုးတယ်ဆိုတာဆိုနာလို့ကျွန်တော်လုပ်တဲ့အရာတွေမှာဝါကြွားပြီးတော့အားကိုးတာမဟုတ်တကယ်ကိုပဲเนาะကိုရောမပါရင်လေဆိုတာတချင်းဆိုရင်မဟုတ်တကယ်เนาะစာလံ121မှာ
No, Guru Mati, Piamati, Safu Suin, Diana Sakoma, Piamati, Safu Suin, Sauto Duga, Chini Pede, no, Ya Alunga, Chini Pede, no, Paya Pama, Sure, no, Guru Pama, Guru Gube, Agure, Sure, Genodu, attitude. Gale Genoduma, Shileme, no, Genodu, Chant, Nguiji, Apin Pisi, no, Yampinya, Apin Pisi, Genodu, a Lokai, a Kong, no, Kongmone, a Lokai, Apin Pisi, Genodu, my Pizon, Pizon, even, Dabime, Payane, Pata de Ea, Paya Pide Ea, no, Genoduma. Need die, Genodoya winning sa, our daily bread, no? To a yago, then Payashi got my yang, to Demashi de Nyampinya, Demashido a yari got a chini pide, no? Aja Payago, eh? Paya the party, my way, Genodo, a pishi at Dojan, Payago, where Shapuyame. Aja Genodoya winningsa, Nizzi, Genodo Yashi, a twin look, con apim and winningsa, got Genodo Payashi, and the Jojo Gijingan, yare, no? Kale Genodo. ไอ้เดไอ้อ่ะอกางหน้าผิดไปมั้ยเราไอ้ไม่เปล่าနိုင်ဘူးเนาะဘာဖြစ်လို့တော့ဆိုတော့ကျွန်တော်တို့ရဲ့ယုံကြည်ခြင်းကသူ့အရာတွေမှာရှိလို့ဖရားဘုံမှာမရှိလို့เนาะတကယ်ဖရားကောင်းကြီးမပေးတဲ့အတွက်ကြောင့်ကျွန်တော်တို့သူရှိတဲ့အရာမှာတင်မယုံဝမ်းမြောက်နိုင်ဘူးတင်အိမ်မပျော်နိုင်ဘူးဆိုတော့နောက်တစ်ခုကexpectationเนาะဖရားကိုမျှော်လင့်ခြင်းယုံကြည်ခြင်းကဖရားကိုမျှော်လင့်တော့အရာဖြစ်တယ်တဲ့เนาะ ဖေးရအောင်မျောလင့်နေဖေးရရဲ့တကူတော့ဖေးရနဲ့ဆိုင်တော့အရာတွေနော်လောကအရာတွေမှာကျွန်တော်တို့ဒုထောက်အញ្ញံခံမှုအရန်လွယ်တယ်ဒါပေမဲ့ဖေးရရှိမှာဒုထောက်ဖို့ဆိုစိန်ခေါ်မှုတွေအများကြီးလွယ်တယ်တင့်ကိုအခြေအနေတွေကတားဆီးလိမ့်မယ်နော်တင့်ကြော်လွားမယ်အခက်ခဲတွေရှိလိမ့်မယ်တင့်ရှိမှာလာမယ်မိကုန်းတွေရှိလိမ့်မယ်နော်ဒါကလေကျွန်တော်တို့သူ့အရာကိုရင်မဆိုင်ဘူးကျွန်တော်လွယ်တဲ့လမ်းကိုပ
ရခဲ့ကြဘူးအကုန်လုံးအခက်ခဲတွေကနေမှဘုရားကနော်ပို့ဆောင်ပြီးတော့ကျွန်တော်တို့ရတယ်အဲဒါကြောင့်ကျွန်တော်တို့လောကအရာတွေမှာကျွန်တော်တို့ဒူးမထောက်ပါနဲ့ဘုရားနဲ့ဆိုင်သောအရာတွေမှာဒူးထောက်ပါဘုရားကိုပဲချစ်ပါကျွန်တော်ကိုဘုရားကထိုးအားဖြင့်ကျွန်တော်ကိုခေါ်ဆောင်ခဲ့တယ်နော်တမန်တော်ဝတ္ထုမှာပါတယ်လောကနဲ့လောကဓာတ်တို့ကိုဖန်ဆင်းတော်မူသောဘုရားကလူလက်ဖြင့်လှုပ်သောအရာနေတဲ့နေအိမ်မှာမနေဘူးတဲ့နော်ဘုရားကသာဝရဘုရားဖြစ်တဲ့အတွက်ကြောင့်ဘာလို့လဲသူကထိုးအရာတွေကိုပေးတဲ့ဘုရားဖြစ်တယ်ကျွန်တော်လူလက်နဲ့လှုပ်တဲ့အရာမှာဘာလို့မနေတာသူကထိုးအရာတွေတဲ့မြင့်မြတ်တော်သူဖြစ်ကျွန်တော်တို့ကိုလည်းလူကျွန်တော်တို့လှုပ်တဲ့အရာတွေတဲ့ကျွန်တော်တို့ကနော်ဘုရားကမြင့်မြတ်တဲ့နေရာမှာထားထားတယ်အဲဒါကြောင့်ကျွန်တော်တို့ကထိုးအရာတွေကိုဒူးထောက်တဲ့အခါမှာနော်လောကအရာငွေချေးစီးပွားရေးအလုတ်ကိုင်းနော်ကျွန်တော်တို့အတုံးဆောင်ပစ္စည်းအလုံးစုံတို့ရှိမှာเนาะကျွန်တော်တို့အရာမှာဆွဲလန်းပြီးဒူးเนาะဆွဲလန်းခြင်းကလည်းဒါယုံကြည်ခြင်းတစ်ခုပဲเนาะဒူးထောက်ခြင်းเนาะအရှုံးပေးခြင်းတစ်ခုပဲတို့အရာတွေမှာဆွဲလန်းတဲ့အခါမှာဘုရားကောင်းကြီးပေးလို့ဘာလို့လဲဆိုတော့ဘုရားကကျွန်တော်တို့ကိုကောင်းကြီးပေးထားတာဖြစ်တယ်เนาะတို့အရာတွေထက်ကိုတာတဲ့ကောင်းကြီးကျွန်တော်တို့မှာရှိတယ်အဲဒါကြောင့်ဒီနေ့တလိတ်ဆန်နေမှာတော့စူတောင်းခြင်းဆိုတာမျိုးကျွန်တော်တို့မှာပဲရှိတယ်ကျွန်တော်တို့မှာပဲကိုးကွယ်ခြင်းဆိုတာဘာလို့လဲတို့အရာတွေထက်ဘုရားကကျွန်တော်တို့ကိုတာတဲ့နေရာမှာထားထားတာဖြစ်တယ်အာမင်အဲဒါကြောင့်တို့အရာတွေမှာဒူးမထောက်ဖို့တခါလေအခြေအနေအရကျွန်တော်တို့လွယ်လွယ်ကူကူနဲ့နော်လက်လျှော့အရှုံးပေးခြင်းပေးလိမ့်မယ်ဒါပေမဲ့တွင်းထဲမှာဖယားနဲ့ဆိုင်တဲ့အရာကိုဘယ်တော့မှအရှုံးမပေးပါနဲ့ဘယ်တော့မှအညံ့မခံဘူး no ဆိုတဲ့စကားကိုဖယားရှေ့မှာဘယ်တော့မှမပြော always yes father I will go နော် I will go forward I will not go back I will go forward because you are with me ကျွန်တော်တို့အမြဲတမ်းပြောတတ်ဖို့လိုပါတယ်ဓမ္မဟောင်းမှာနော် Shadrach Meshach Abednego နော် Daniel သူတို့တွေကဖယားကိုကျွန်တော်ဒူးထောက်တဲ့အခါမှာเนาะဒီဘေဘီလုံကဖယားတွေကိုသူတို့ဒူးမထောက်ဘူးเนาะသူတို့ဖယားအတွက်ကိုပဲယုံကြည်ပြီးတော့ဖယားရှေ့မှာရက်တဲ့အခါမှာเนาะကျွန်တော်တို့အသက်တာမှာเนาะသူတို့အသက်တာမှာဘာတွေတွေ့မြင်ရလဲเนาะလူတွေမမြင်ဘူးတဲ့ဟာမကြားဘူးတဲ့ဟာမကြံစီဘူးတဲ့အရာတွေကိုသူတို့တွေ့မြင်ရတယ်เนาะအာမင်တစ်ကော2:30เนาะတစ်ချက်ကြည့်အောင်တစ်ကော2:30တစ်ချက်ဖတ်ကြည့်ပြပါတော်သူတော်သည်အာမင်နော်ကျွန်တော်တို့ဟာဖခင်ကိုပဲယုံဖခင်ကိုပဲအားကိုဖခင်ကိုပဲခေါ်တဲ့အခါမှာနော်လူမျက်စိနဲ့မမြင်နားဖြင့်မကြားစိတ်နှလုံးဖြင့်မကြံစီအပ်တော်အရာတို့ကကျွန်တော်တို့နဲ့တင်တဲ့ဘဝအသက်တာမှာ
ဖြစ်လာတာတွေတွေ့ရတယ်နော်ဘာဖြစ်လို့ဆိုတော့ကျွန်တော်တို့ကိုခေါ်တဲ့သူကဖယားဖြစ်လို့ပဲမှန်ပါတယ်နော်တခါလေး yes there is a pain ဒါပေမဲ့အဖြေရအောင်လေးစောင့်ပါနော်ဒီကနေ့ကျွန်တော်တို့ရှိမှာလက်တွေ့နော်ကျွန်တော်လက်အသင်းတော်မှာနှစ်တိုင်ဖယားကနော် living evidence နော် living witness နော်တကယ်ဖယားနဲ့တကယ်စစ်မှန်သောတသက်ကိုခြံထားခဲ့ပါပြီနော်ဒီကနေ့တာငယ်လေး agapius ကျွန်တော်တို့အတွက်တသက်ခြံထားခဲ့ပြီနော်ဖယားကသူ့ကိုဆက်လက်ခေါ်ဆောင်နေပြီအားကြောင့်သူ့အတွက်လည်းဆက်လက်ဆုတောင်းခြင်းနဲ့ပါဝင်ပါကျွန်တော်တို့အသက်တာမှာလည်းထိုနည်းတူပဲဖယားခြံထားခဲ့တဲ့အရာတွေရှိတယ်နော်သင်အသက်ရှင်တဲ့အခါမှာကျွန်တော်တို့လစ်လျူရှုပြီးတော့မရှင်မိပါစေနဲ့သင်မသိပေမဲ့ဖယားကသင်ကိုသိနေတယ်နော်ထိုသင်ရရှိတဲ့အရာကိုသူတပားကိုဝေမျှပါဘာလို့လဲဆိုတော့ကျွန်တော်တို့ကိုယူဝေထားတာအခရှိတယ်ကျွန်တော်တို့ငိုကြွေးတိုင်းကျွန်တော်တို့မျက်ရည်ကျတိုင်းမှာနော်ကျွန်တော်တို့ခံစားရတိုင်းမှာလည်းဖះရဲ့ရည်ရွယ်ချက်အနောက်ွယ်မှာရှိတယ်။တခါလေဖះကကျွန်တော်တို့ကိုကောင်းကြီးပေးခြင်းကြီးသောအရာနော်။တာ၍မြင့်သောနေရာအပြင်ကောင်းကြီးပေးခြင်းဒါပေမဲ့ကျွန်တော်တို့ကထိုအရာကိုခံနိုင်မှုထိုအရာကိုလက်ခံနိုင်မှုကျွန်တော်တို့မှာနော်။ပို့ပြီးတော့ဝိညာဉ်ရေးအရာဝိညာဉ်အရာမှာတာ၍တန်ဆွမ်းသောသူတာ၍နော်မြင့်ရင့်ကျက်သောသူဖြစ်ဖို့ဖះကထိုအရာလေးအပြင်တင့်ကိုထိုအရာတွေကိုခွင့်ပြုပေးထားတာဖြစ်တယ်။ဘာလို့လဲထိုအရာတွေတဲကနေကတင်ထွက်လာပြီးတော့တင်ကထိုနေရာကိုရောက်มาဖြစ်တယ်။အားကြောင့်တခါလေးခံစားရတယ်၊နာကျင်တယ်။ဒါပေမဲ့ကျွန်တော်တို့ရဲ့ကျွန်တော်တို့ကိုအသွေးသွင်းပြီးတော့ရွေးခဲ့တဲ့ခရစ်တော်တော်မှာသူ့ရဲ့သွေးဆက်တိုင်းဟာရွေးချက်ရှိတယ်။အခရှိတယ်။တို့ကြောင့်တင်ခံစားတွေးကြုံလာတဲ့အရာတိုင်းမှာနော်ဖះမတရားဘူးနော်တခါလေးကြာရင်အာကျွန်တော်ပဲဘာလို့ဖြစ်ရတာမနို There is a purpose always.There's a purpose on every pain and suffering. အားကြောင့်ယုံကြည်ခြင်းရှိပါနော်။ဒါလေသင်ရဲ့နာကျင်မှုသင်ရဲ့ခက်ခဲပြဿနာနော်။ထိုအရာတွေကိုလူနဲ့အရင်ဆုံးမဆွေးနွေးပဲဖယားနဲ့အရင်အဖြေရှာပါနော်။ဘာလို့လဲဆိုတော့စိတ်ရှည်စွာစောင့်ပါ။အဖြေကရှိပြီသားနော်။ကျွန်တော်တို့လူတိုင်းမှာအဖြေရလိမ့်မယ်နော်။ဖယားရဲ့လူတွေမှာအဖြေရခဲ့ဆိုသင်နဲ့ကျွန်တော်အသက်တာမှာလည်းအဖြေစွာရှိတယ်။စိတ်ရှည်စွာစောင့်ပါ။တိတ်ဆိတ်စွာလှုပ်ရှားပါ။ဖယားကခေါ်ရင်ထူးတဲ့ဖရာဖြစ်တယ်။ तू မပေးတော့အဖြေဒီနေ့မရှိဘူးကျွန်တော်တို့အသက်တာမှာ तू အမြဲတမ်းအဖြေပေးတယ်နော်အာမင်။အားကြောင့်ယုံကြည်ခြင်းဟာဖရာရဲ့နှုတ်ကပတ်တော်ကိုတုံ့ပြန်ခြင်းဖြစ်တယ်။နော်ကျွန်တော်တို့ရဲ့နှိမ့်ချစွာနော်ဖရာကိုအားကိုးတတ်ခြင်းဖြစ်တယ်နော်ဖရာနဲ့ဆိုင်တော့ဖရာရဲ့တကူတော်တွေမှာကျွန်တော်တို့မျှော်လင့်ခြင်းဖြစ်တယ်။ရှင်Joseph เนาะယောသရဲ့အသက်တာမှာဒီလိုပဲเนาะထိုနည်းတူပဲ तू तू ကိုဖះယူပါရုံเนาะ तू အိမ်မက်မြင်တဲ့အခါမှာ तू 18နှစ်ပဲရှိသေးတယ်ဒါပေမဲ့ तू နောက်ထပ်နှစ်ပေါင်းเนาะ23နှစ်24နှစ်25နှစ်အထိ तू ဖြတ်တန်းခဲ့တဲ့အရာတွေကเนาะ तू ရဲ့အိမ်မက်နဲ့เนาะ तू ရတဲ့ယူပါရုံနဲ့အကုန်လုံးကစန့်ကျင်ဘက်တွေပဲဒါပေမဲ့ तू ဘာဖြစ်လဲ तू ဖះကိုပဲမျှော်ကြည့်တယ်ဖះကိုပဲ तू ခေါ်တယ်เนาะဒီခါလေးเนาะ तू ဖြတ်တန်းခဲ့ရတဲ့ဟာတွေကအရန်ကိုကြောက်စရာကောင်းတယ်เนาะလူတွေကသာသူ့ကိုမေ့ရင်မေ့သွားမယ်ဘုရားကသူ့ကိုမမေ့ဘူးဆိုတာ तू သိတဲ့အတွက်ကြောင့်သူ तू အရာတွေရဲ့အနေဖြတ်ပြီးတော့ဘုရားကသူ့ကိုတာပြီးမင်းတဲ့နေရာကိုခေါ်ဆောင်ပေးတယ်။နောက်တစ်ခုနံပါတ်၄ယုံကြည်ခြင်းဆိုတာဘုရားကိုနော်ကျွန်တော် total surrender ဘုရားရှိမှလုံးဝဒီနေ့ဆွနာစိုးသွားတဲ့ခြင်းလိုပဲအကုတ်လုံးကိုပေးခြင်းဖြစ်တယ်ညီကိုမောင်တို့အကုတ်လုံးကိုပေးတာနော်ဘုရားခေါ်တဲ့အချိန်ဘုရားခိုင်းတဲ့အခါမှာ ready ဖြစ်တယ် always yes နော်ဘုရားနဲ့ဆိုင်တဲ့အရာမှန်သမျှကို yes ပြောတတ်တော်သူဖြစ်ဖို့ဒီနေ့နှုတ်ကပတ်တော်ကစကားပြောပါတယ်ခရစ်တော်လိုပဲเนาะမှန်တယ် तू လဲလူလိုပဲခံစားတတ်တယ်เนาะကိုတော့ဒီခွက်ဖလားကိုကျွန်တော်ရှိကဖယ်ပါကျွန်တော်ဒါပေမဲ့ကျွန်တော်အလိုတော်မဟုတ်ဘူးကိုတော့အလိုတော်သာပြည့်စုံပါစေအာမင်ယုံကြည်ခြင်းအဖြင့်ဝန်ခံတဲ့အခါမှာကိုတော်ဘုရားအဖြင့်ကျွန်တော်တို့လူမျိုးတကာတို့အတွက်ကယ်တင်ခြင်းဆိုတာဖြစ်လာခဲ့တယ်เนาะလူတွေအတွက်လွတ်မြောက်ရလမ်းထွက်ရလမ်းဖြစ်လာခဲ့တယ်အားကြောင့် faith say not my will but your will be done ယုံကြည်ခြင်းအဖြင့်ကိုယ်တော်အလိုတော်ကျွန်တော်အသက်တာမှာပြည့်စုံပါစေ။တင့်ကိုဖခင်ကအသုံးပြုဖို့ဖခင်ကဒီနေရာမှာတင့်ကိုခေါ်ထားတယ်ဆိုရင်တင့်ပါကိုကြောက်နေမှာလဲ။တင့်ဆန့်ကျင်ဘက်အခြေအနေတွေဝင်လာတိုင်းကိုတော်အလိုတော်ပြည့်စုံပါစေလို့နော်။တင့်ဝင်ခံတက်ခြင်းကတင့်ရဲ့အသက်တာမှာကြီးမားသောကောင်းကြီးလာမယ့်နေ့ဖြစ်တယ်နော်။အာမင်။ကောင်းကြီးကမိုးလိုရွာမယ်တဲ့ဘုရားကဒီနေ့ကျွန်တော်ကိုစကားပြောတဲ့ထိုစကားအရာအဖြစ်နော်တင်းတို့အသက်တာမှာကောင်းကြီးနော်ဘိတ်တိတ်ကမိုးလိုရွာတော့မယ်နော်ဘယ်လိုနေရာမှာဘယ်အခြေအနေမှာဖြစ်မလဲဆိုတာဘုရားပဲသိမယ်ဒါပေမဲ့ဘုရားပြောခဲ့တဲ့နော်ဘုရားရှိခိုးရတဲ့အရာဒီနေ့ဘုရားကကောင်းကြီးနဲ့နော်ဘိတ်တိတ်တင်းတို့အသက်တာမှာမိုးကဲသို့ရွာတော့မယ်တဲ့အာမင်
မင်းဝိညာဉ်တော်ရဲ့ကောင်းကြီးမိုးကဲ့သို့ရွာတော်မယ်။သင်ဖခင်နဲ့အမြဲတမ်းယုံကြည်ခြင်းအဖြစ်ဖခင်နဲ့ဆက်သွယ်ပါ။ဖခင်နဲ့အချင်းယူပါ။ဖခင်ကိုဖွင့်ပြပါ။လူထက်ဖခင်ကိုပိုအားကိုပါ။အချင်းနေထက်ငွေထက်ဖခင်ကိုပိုအားကိုပါ။နောက်ပြီးတော့ကျွန်တော်တို့အသက်တာမှာရရှိခဲ့တော့เนาะကျွန်တော်အတိတ်ကရရှိခဲ့တော့အရာတွေကိုအမြဲတမ်းပြန်တွေးပြီးတော့သင်ဝင်ခံပါ။ဖခင်ထို့အချင်းမှာကျွန်တော်ကိုကယ်ခဲ့သူဒီနေ့မှာလည်းကယ်မယ်။ဟိုမနေ့ကကယ်ခဲ့သူဒီနေ့မှာလည်းကယ်မယ်။အသက်တာမှာပြည့်နေပါတယ်ကျွန်တော်တို့အသက်တာမှာတက်တည်ဒီအများကြီးရှိပါတယ်ထို့အရာတွေကိုပြန်လဲ refresh လုပ်ပြီးတော့ဝင်ခံပါဖခင်ရဲ့ဝိညာဉ်တော်တကူဝိညာဉ်တော်ရဲ့เนาะ gift တွေကိုသင်လက်ခံယူပါသင်ရဲ့ယုံကြည်ခြင်းကိုသင်ကြိုးစားအားထုတ်ပါဖခင်နဲ့ယုံကြည်ခြင်းအရာမှာသင်မပြတ်ခွက်ဖို့ဘယ်အခြေအနေဘသူပဲဖြစ်ဖြစ်ဘသူပဲဝင်လာလာသင်ရဲ့ယုံကြည်ခြင်းကိုအားထုတ်ပါနောက်ပြီးတော့တွေ့ကြုံရတဲ့เนาะအခက်ခဲအတားအဆီးတွေသင် endure လုပ်ပါထို့အထဲကနေเนาะထွက်လာပါထွက်မြောက်အောင်ကြံအခန်းကြီးဆင်္ဂါ sorry ကျန်ပိုင်မေ့သွားလို့ထွက်မြောက်အောင်ကြံအခန်းကြီးဆင်္ဂါ sorry 14မှာနော်မြတ်ကျန်ခန်းကြီးဆက်လေစတောင်းမနော်မောရှိကလည်းမစိုးရင်ကြနဲ့ငြိမ်ဝှက်စွာရက်နေကြထာဝရဘုရားသည်ယနေ့ပြတော်မူသောကယ်တင်ခြင်းကိုကြည့်ရှုလောသင်တို့သည်မြင်သောအေဂုတ်တို့လူတို့သည်နောက်တစ်ဖန်အလင်းမမြင်ရာသင်တို့ဘက်၌ထာဝရဘုရားသည်စစ်တိုက်တော်မူလိမ့်မည်သင်တို့သည်ငြိမ်ဝှက်စွာနေရမည်ဟုလူတို့အားလိုအားဆိုသည်ထာဝရဘုရားကလည်းအဘဲကြောင့်ငါ့ကိုအော်ဟစ်တနည်းဣသရေလအမျိုးသားတို့သည်တတ်သွားစေခြင်းကမှလိုက်လောအာမင်ဘုရားကကျွန်တော်တို့ကိုတတ်သွားနော်အခြေအနေပြိနေတယ်ဟုတ်တယ်တခုခုဆိုင်ကျွန်တော်တို့နော်ဒါလူတိုင်းမှာကျွန်တော်တို့ကြုံတွေ့ရတယ်အလောက်ကအစဉ်ပြေမယ်ပြေခြင်းပြေမယ်တခါလေးမပြေခြင်းလည်းမပြေဘူးနော်ဒီလိုအခြေအနေတွေစန့်ကျင်ဘက်တွေဝင်လာတိုင်းကျွန်တော်တို့ကအနောက်ဆုတ်ဖို့ပြန်စဉ်းစားမိတယ်။အော်ဒီမှာမဖြစ်တော့ဘူးထင်တယ်ပြန်မှပဲဆိုတော့နော်။နောက်ကအလုပ်ပြောင်းမှပဲနော်။အခြေအနေမကောင်းနော်တိုင်းပြည်ရနည်းနည်းဒီလိုဖြစ်နေတယ်နော်။မကောင်းဘူးဆိုကျွန်တော်တို့တွေးမိလိမ့်မယ်လူအမြင်ရ။ဒါပေမဲ့ဘုရားကသူ့ရဲ့ခေါ်ခြင်းသူ့ရဲ့ခေါ်တော်မူခြင်းကလောကစီးပွားရေးလောကအလုပ်ကိုင်းနဲ့မဆိုင်ဘူး။သူ့ရဲ့ခေါ်တော်မူခြင်းကခေါ်တော်မူခြင်း။တင့်ကိုဘယ်အခြေအနေမှပြသူခေါ်မှာပဲ။တင့်ကိုထိုးသေးကနေရွေးထုတ်ပြီးတော့ကိုတင့်ခေါ်သူတင့်ကိုခေါ်มาပဲအားကြောင့်ဒီကနေ့နှုတ်ကပတ်တော်ကနော်သူတို့တွေအခက်ခဲအကျက်တဲရောက်နေတဲ့အချိန်မှာအနောက်ဆုတ်ဖို့နော်ပြန်ပြေးဖို့လုပ်နေတဲ့လူတွေကိုပြောတဲ့စကားနော်အဘဲကြောင့်ငါ့ကိုအော်ဟစ်တနီဣသရေလအမျိုးသားတို့ဒီတက်သွားစေခြင်းကမှားလိုက်လို့လဲဘာဖြစ်လဲရှစ်ကိုတက်ခိုင်းနေနော် go forward go forward don't go back because god is with us ကျွန်တော်တို့မှာအတူဘုရားသခင်ရှိတယ်အားကြောင့်စစ်မှန်သောယုံကြည်ခြင်းကကျွန်တော်ယုံနေယုံတတ်တတ်လေးမဟုတ်ပါဘူးเนาะစစ်မှန်သောယုံကြည်ခြင်းက always เนาะတခါလေလူတွေကအများတန်း argue လုပ်ကြတယ်เนาะယုံကြည်ခြင်းနဲ့အလုံနဲ့เนาะတခါကျရင်ပညာတရားအလုံနဲ့ယုံကြည်ခြင်းကလူတွေကစူးစမ်းပြီးခွဲကြတယ်အမှန်တကယ်ကမခွဲလို့မရဘူးတစ်ခုတည်းပဲသင်ယုံရင်လုပ်တယ်မယုံရင်မလုပ်ဘူးသင်ယုံရင်လိုက်တယ်ဖခင်နောက်ယုံရင်ဖခင်စကားနားထောင်တယ်ကိုလုံးကတလုံးတဝတီဖြစ်တယ်ကျွန်တော်တို့ကအဲ့ဒီဟာသွားခွဲလို့မရဘူးအဲကြောင့် real faith is not just what you believeBut what you do in obedience. ဖခင်ကိုနာခံခြင်းဖြင့်သင်လိုက်လျှောက်တဲ့အသက်တာဖြစ်တယ်။သင်အသက်တာမှာထိုယုံကြည်ခြင်းကိုပြသပါ။ Demonstrate your faith. လူများရှိမှသင်ယုံတယ်ဆိုတဲ့ဟာကိုသင်ပြသပါ။ Real faith is still believing though the situation is opposite. အချိန်တွေကဆန့်ကျင်နေပြီမဲ့လည်းယုံကြည်နေတယ်ဖခင်ကို။ဖခင်ရှိမှအဖြေရှိတယ်ဆိုတော့ယုံကြည်နေတယ်။ကျွန်တော်တို့နော်ဆန္ဒ Hebrew ဩဝါဒစာ7ကိုပြန်သွားကြည့်အောင်နော်။အဲ့ဒီမှာအချက်ခုနှစ်ချက်လေးကျွန်တော်ဆက်လက်ပြီးဝင်မျှခြင်းပါလေ Hebrew ဩဝါဒစာ7နော်အားကြောင့်ကျွန်တော်ယုံကြည်ခြင်း faith real faith နော်သူကဘာလဲဆိုတော့ is more than belief နော်ကျွန်တော်ယုံနေတာလေးတစ်ပို့ပါလေနော် always in action အမြဲတမ်းနော်လှုပ်ရှားမှုနော် action နဲ့သွားပါလေကျွန်တော်တို့ဘာမှတော့တွေ့ရလဲဆိုတော့ Hebrew ဩဝါဒစာအခန်းကြီး7အငယ်3မှာနော်ယခုမြင်ရသောအရာတို့သည်အရင်ထက်သ
ထင်ရှားသောအရာမဖြစ်ပဲလောကတတ်တို့သည်ဘုရားသခင်အမိန့်တော်ကြောင့်သာတည်တည်ကိုငါတို့သည်ယုံကြည်ခြင်းအဖြစ်သည်ရေနော်လောကတတ်တွေကဘုရားသခင်ရဲ့အမိန့်တော်ကြောင့်တည်တယ်ဆိုတာကိုကျွန်တော်တို့ကဗာနဲ့တည်ယုံကြည်ခြင်းအဖြစ်သည်ရေနော်အားကြောင့်သင်ယုံလို့ရှိရင် you will understand သင်နားလည်လာလိမ့်မယ်နော်ဘာဖြစ်လို့ဆိုယုံကြည်ခြင်းကသင်ရဲ့နားလည်မှုကိုတကားကိုဖွင့်ပေးတယ်သင်ရဲ့ဉာဏ်ပညာတကားကိုဖွင့်ပေးတယ်သင်ရဲ့နော်ချစ်ချင်းမေတ္တာလူတွေကိုနော်ကျွန်တော်တို့ဘလို့မေတ္တာပြမယ်တခါလေခက်ခဲလိမ့်မယ်ဒါမဲ့ဘုရားကိုယုံနဲ့ယုံကြည်ခြင်းကြောင့်ထိုလူတွေကိုမေတ္တာပြမယ်တကားတွေဖွင့်လာတယ်နောက်တစ်ခုကအခန်းပိုင်ငယ်၄မှာနော်အာပိလသည်ကာယိနပူဇော်သောရစ်ထက်တာယိမြတ်သောရစ်ကိုယုံကြည်ခြင်းအဖြင့်ဘုရားသခင်ကိုပူဇော်တယ်တဲ့ထိုသို့သောရစ်ပူဇော်၍မိမိဖြောင့်မတ်သည်ဟုတတ်သိခံတော်မူခြင်းကိုရလေ၏အဘယ်သို့နည်းဟုမူကားသူလူသောအလူကိုဘုရားသခင်သည်လက်ခံတော်မူ၏တို့ဖြစ်၍အာပိလသည်တေလွန်တော်လဲယခုပင်တရားဟောသည်အာမင်သင်ယုံကြည်လို့ရှိရင်เนาะဘုရားကသင်ကိုကြီးမားသောပူဇော်ခြင်းတွေကိုเนาะကြီးမားသော sacrifice ကိုဘုရားကခေါ်သွားတတ်တယ်ကြီးမားသောဘုရားရဲ့အမှုတော်အတွက်သင်ဆက်ကပ်မယ့်အခြေအနေတွေကိုဘုရားခေါ်သွားတတ်တယ် it lead you great sacrifice အားကြောင့်ကျွန်တော်တို့ရဲ့နှလုံးသားမြေကျွန်တော်တို့အထဲမှာရှိတော့เนาะတကယ်ဘုရားပေးထားသောမြေကိုတင်ပြင်စင်ပါဘာလို့ဆိုထိုမြေအားဖြင့်တကယ်ကြီးမားသောပူဇော်ခြင်းကဒီထဲကနေလာတာဖြစ်တယ်ကျွန်တော်တို့အပြင်ပန်းကျွန်တော်တို့လူလေပူဇော်တဲ့အရာတွေကအပြင်ပန်းတွေကဘုရားကမနှစ်သက်ဘူးဘုရားနှစ်သက်တာတင်အတွင်းသဘောနဲ့အတွင်းထဲကကြည်ကွဲခြင်းအတွင်းထဲကဘုရားကိုပူဇော်ခြင်းဘုရားထံသို့လာခြင်းကိုနှစ်သက်တယ်အားကြောင့်ယုံကြည်ခြင်းအားဖြင့်ဘုရားကိုစင်မှန်သောပူဇော်ခြင်းကြီးမားသောပူဇော်ခြင်းတွေကိုခေါ်သွားနိုင်တယ်နောက်တစ်ခုကပိုင်ငယ်ခုနှစ်မှာနော်အေးဒီမမြင်သေးသောအမှုရာတို့ကိုဖော်ပြတော့ဗျာဒိတ်ကိုခံရပြီးမှယုံကြည်ခြင်းအဖြင့်ကြောက်ရွံ့သောစိတ်ရှိ၍မိမိအိမ်သူအိမ်သားတို့ကိုကယ်တင်ခြင်းကတင်မောကိုတည်လေ၏ထို့သောယုံကြည်ခြင်းအဖြင့်လောကီသားတို့ကိုအပြစ်တင်၍ယုံကြည်ခြင်းနှင့်ရှင်သောဖြောင့်မတ်ခြင်းကိုလည်းအမွေခံရ၏အာမင်နော်အေးနော်သူကိုဖခင်ကနော်ဗျာဒိတ်ပေးတဲ့အချိန်ကနေနော်ဖခင်သူတွေကိုဖျက်ဆီးမဲ့အချိန်က120ကြာတယ်နော်စဉ်းစားကြည့်နော်ဂန္နာယထဲမှာနှစ်ပေါင်းနှစ်နှစ်လည်းမဟုတ်သုံးနှစ်လည်းမဟုတ်4 5 60ဘာလို့ခိုင်းလဲတင်မောဆောက်ခိုင်းတယ်ဂန္နာယကြီးထဲမှာနော်ဟိုပင်လည်းကန်းကြီးလည်းမဟုတ်နော်ဂန္နာယကြီးမှာတင်မောဆောက်ခိုင်းတယ်လူတွေအဲ့ခက်ခါကလူတွေနော်ဘယ်လောက်တောင်သူ့ကိုလှောင်ကြမလဲဘယ်လောက်တောင်ပြောင်ကြမလဲသူတို့မြင်တွေ့ကြည့်လိမ့်မယ်ဒါပေမဲ့သူဘုရားကိုပဲယုံတယ်အချိန်နေကိုနော်လူတွေကိုမကြည့်ဘူးအချိန်နေကိုမကြည့်ဘူးဖះစကားကိုပဲသူညောဘာလို့ဖះကဂတိထားတယ်เนาะဖះပြောတဲ့အတိုင်းတည်တယ်ဆိုတဲ့ဟာကို तू တည်တဲ့အခါမှာ तू ကဘာဖြစ်လဲ तू တင်မောကိုစောက်တယ် तू ဖះကိုနာခံတဲ့အတွက်ကြောင့် तू တင်မောကိုစောက်တယ်တဲ့เนาะငကနာယကြီးမှာတည်တည်လေးလည်းမဟုတ်အကြီးကြီး तू စောက်ခဲ့တယ်ဘာလို့ယုံကြည်ခြင်းအဖြစ် तू အရာကိုရတာဖြစ်တယ်เนาะသူယုံကြည်ခြင်းအပြင်လောကီသားတို့သည်အပြစ်တင်၍ယုံကြည်ခြင်းနှင့်ရှင်သောဖြောင့်မတ်ခြင်းအမွေကိုလည်းရတယ်တဲ့နော်နောက်တစ်ခုကအပိုင်ငယ်၈မှာအာဗြဟံသည်အမွေခံရလက်တန်သောပြည်သို့ထွက်သွားမိအကြောင်းဘုရားသခင်ခေါ်တော်မူသောအခါသူသည်အဘယ်ရက်သို့သွားသည်ကိုကိုယ်တိုင်မသိဘဲလျက်ယုံကြည်ခြင်းအပြင်နားထောင်၍ထွက်သွားတယ်ဘယ်လောက်တောင်နားထောင်လဲဘယ်သွားမှမသိတာတောင်ဘုရားခိုင်းတဲ့အတွက်ကြောင့်သူသွားတယ်နော်ဒီခါလေးကျွန်တော်တို့သိတာတောင်မသွားခြင်းဘူးနော်ဟုံးဆဲရှိတယ်လာခဲ့ဆိုရင်မအားဘူးဂျူတီရှိတယ်နော်ခုမှပြန်ရောက်တာနော်အများကြီးပဲ reason တွေကတော့အပြည့်ပဲဘုရားနော်ဘုရားခေါ်တယ်နော်ဒီကမှာဘုရားကိုရှစ်ခိုးရမယ့်အချိန်ဘုရားနဲ့အတူမိတ္တဟာရဖွဲ့ရမယ့်အချိန်နော်ကျွန်တော်အလွတ်လုတ်တယ်နော်ကျွန်တော်ဆုတောင်းတဲ့အခါမှာနော်ကျွန်တော်ဒီခါလေးကျွန်တော်စဉ်းစားမိတာပြောတာပေါ့နော်ဆုတောင်းတော့ဆရာကကျွန်တော်ကိုနော်အသက်ရာကျော်ရှိပါစေနော်ဒီခါလေးကျရင်လူတွေမေးပြီနော်ဒါကျွန်တော်တော့မချုံဘူးဒါပေမဲ့ကျွန်တော်စဉ်းစားမိတဲ့ဟာလေးပြောပြတာလူတွေပြောမိလိမ့်မယ်ဒါပေမဲ့ဟိုဆူတောင်းချက်ဆူတောင်းတာများရှည်သွားလို့တရားဟောတာရှည်သွားလို့ရှင်လူတွေကအန်းအန်းနေတော့ကုန်အောင်တိလာအဲ့ဒါမျိုးတွေကျွန်တော်ကြုံမှုတယ်เนาะဆူတောင်းတာနည်းနည်းရှည်သွားလို့ရှင်ရှည်ရဲတယ်ဒါပေမဲ့အသက်ဆူတောင်းခိုင်းတာအခါကျတော့အသက်ရာကျော်ရှည်ပါစေเนาะခါလေးစန့်ကျင်ဘက်တွေကျွန်တော်တို့တွေ့ရတယ်เนาะအဲ့ကြောင့်ဖျားနဲ့ဆိုင်တဲ့အရာမှာဘယ်တော့မှမနှမျောပါနဲ့ဖျားစကားကိုနားထောင်ခြင်းเนาะအာဗြဟံလိုဘယ်ကိုသွားမှမသိတာတော့เนาะယုံကြည်ခြင်းအဖြစ်နားထောင်ရင်ထွက်သွားတယ်နော်သူအသက်ပြောင်းခြင်းဘိုးကြီး85နှစ်နော်ထွက်သွားတဲ့အရွယ်ကငငယ်လေးမဟုတ်ဘူးနော်အဲ့အသက်အရွယ်မှာသူထွက်သွားတယ်သွားတော့လေသူမသိတဲ့နေရာနော်တစိမ့်တနေရာ
ပြီးတော့သူ့အတွက်လည်းမို့သူ့သားမီးတွေကောင်းစားဖို့နော်သူသွားရတယ်။အဲကြောင့်သူယုံကြည်ခြင်းကျွန်တော်တို့အသက်တာမှာနော်ဒီဘုရားဖော်ပြတဲ့အရာဖြစ်တယ်။အဲကြောင့်အာဗြဟံဒီအမွေခန့်ရလက်တန်းပြည်သို့ထွက်သွားမိကြောင်းဘုရားသခင်ခေါ်တော်မူသောအခါသူဒီအဘယ်သို့သွားသည်ကိုကိုယ်တိုင်မသိဘဲလေယုံကြည်ခြင်းအဖြစ်နားထောင်ယူသွားတယ်နော်။အဲကြောင့်သူ့ကိုယုံကြည်ခြင်းရဲ့ဖခင်လို့ဆိုပြီးတော့သူ့ကိုတင်စားကြတယ်သူ့ကိုခေါ်ဝေါ်ကြတယ်နော်ကဘာဦးကျန်၁၂တက်မှာတစ်ချက်ကြည့်ကြအောင်เนาะသူ့အကြောင်းနဲ့ပတ်သက်ပြီးတော့ sorry ကဘာဦးကျန်၁၂ကထာဝရဘုရားသည်လည်းအာဗြဟံကိုခေါ်တော်မူ၍သင်ပြည်နှင့်တကွအမျိုးသားချင်းပေါက်ဖော်တဲ့ကထွက်ပြီးရင်ငါပြလက်တန့်တော်ပြည်တဲ့တော်တော်ငါသည်တင့်ကိုလူမျိုးကြီးဖြစ်စေမိငါသည်ပြည့်ပြည့်တင့်နာမကိုကြီးမြတ်မိမိနေသည်ငါတော်သူဖြစ်လိမ့်မည်တင့်ကိုကောင်းကြီးပေးတော်သူကိုငါကောင်းကြီးပေးမိတင့်ကိုချိန်ဆဲတော်သူကိုငါချိန်ဆဲမိတင့်အားဖြင့်လူမျိုးအပေါင်းတို့သည်ကောင်းကြီးဖြစ်လာဖြစ်မည်အာမင်အဲ့မှာတင့်မှာနော်ထာဝရဘုရားအာဗြဟံကိုခေါ်တော်မူ၍တင့်ဤပြည့်နှင့်တကွအမျိုးသားချင်းပေါက်ဖော်များတဲ့ကထွက်သွားပြီလင်းနေနော်ပြည်ကနေလဲထွက်သွားခိုင်းတယ်။နောက်သူ့အမျိုးတွေတဲ့ကနေလဲထွက်သွားခိုင်းတယ်နော်။တမန်တော်ဝတ္ထု9 3မှာကြည့်အောင်နော်။တမန်တော်ဝတ္ထု9အဲ့ဒီဟာလေးပဲပြန်ပါတယ်နော်။ဒီဟာလေးပဲတင်နေသောပြည်နှင့်တကွအမျိုးသားချင်းများတဲ့ကထွက်ပြီးလဲငါပြလက်တန့်သောပြည်သို့အခုအာဗြဟံအာမိန်တော်မူ၏တဲ့နော်အာမင်ခါလီဘုရားကနော်သူကျွန်တော်တို့ရှေ့မှာအယိုးဆွဲနေတဲ့အရာတွေရှိတယ်နော်ဒီခါလီကျွန်တော်တို့မစွန့်လွတ်နိုင်တဲ့အရာတွေရှိတယ်နော်ခါလီကျွန်တော်တို့ကအမျိုးတွေနဲ့နော်ဒီခါလီနေခြင်းနဲ့ဒီခါလီနော်စီစီကားကားလေးပေါ့နော်နေခြင်းနဲ့ဒါပေမဲ့ဘုရားကမဟုတ်ဘူးသူသူ့ရဲ့လုတ်ဆောင်ချက်ကကျွန်တော်တို့ဟာနဲ့မတူဘူးနော်သူ့ရဲ့သူနာဟိုသူ့ရဲ့စိတ်လုံးကြံ့စီမှုနဲ့အမြဲတမ်းနော်ဆန့်ကျင်တာလေးတွေတွေ့ရတယ်။အဲကြောင့်ဖခင်ကအာဗြဟံကိုနော်နိုင်ငံကနေလည်းထွက်ခိုင်းတယ်။သူ့အဖအိမ်ကနေလည်းထွက်ခိုင်းတယ်။သူ့ရဲ့ရွှေမျိုးပေါက်ဖော်တွေကနေလည်းထွက်ခိုင်းတယ်။ဘာဖြစ်လို့ဆိုတာရွေးမြတ်တော်ပြီကိုသူပို့ဆောင်มาဖြစ်တဲ့အတွက်ကြောင့်နော်။ဟေဘရုဩဝါဒစာပြန်သွားမယ်နော်။ငယ်16မှာ17 16မှာတို့ပြီကိုမအောင်မေပဲကောင်းငင်ပြီသည်ဟုသောတာရွေးမြတ်သောပြီကိုတောင်းတခြင်းရှိကြ၏ထို့ကြောင့်ဘုရားသခင်သည်သူတို့၏ဘုရားဟုခေါ်အော်ခြင်းကိုရှင်းတော်မူမူသူတို့နေစရာမျိုးကိုတည်ဆောက်တော်မူ၏အာမင်အဲကြောင့်15မှာနော်ထို့သူတို့သည်အထက်ကထွက်သွားသောပြီကိုအောင်မေသည်မှန်လင်ထို့ပြီတို့ပြန်ရသောအခွင့်ရှိ၏အာမင်သူထွက်သွားသောပြည်ကိုအောင်းမိတယ်เนาะဖះကိုယုံကြည်သောသူတွေကเนาะဖះကိုအမြဲတမ်းเนาะတောင်းတเนาะဖះကိုမျှော်လင့်ဖះကိုယုံကြည်ရင်ဖះကเนาะထိုးတာတဲ့မြတ်တဲ့ပြည်ကိုတောင်းတသောအခွင့်ကိုဖះပြင်ဆင်ပေးတယ်အာမင်နောက်တစ်ခုကပိုင်ငယ်20မှာဤသည်လည်းယုံကြည်ခြင်းအဖြင့်အနာဂတ်အရာကိုမှတ်၍ယာကုပ်နှင့်အေသောကိုကောင်းကြည်ပေးတယ်အာမင်ယုံကြည်ခြင်းအပြင်အနာဂတ်အရာကိုမှတ်တယ်နော်ကျွန်တော်တို့မမြင်ရသေးသောအရာတွေကိုအတွက်ကျွန်တော်တို့ဖောက်ထွင်းမြင်ရမယ့်အရာကျွန်တော်တို့ယုံကြည်ခြင်းဖြစ်တယ်ဖခင်ဖခင်ရှိမှကျွန်တော်တို့စစ်မှန်စွာယုံကြည်ခြင်းနော်ထို့အရာအပြင်ကျွန်တော်တို့အနာဂတ်အရာတို့ကိုမှတ်ပြီးတော့ဒီမှာအေတော်ကကောင်းကြီးပေးတယ်တဲ့နော်အဲကြောင့်သင်ယုံကြည်ရင်သင်ကောင်းကြီးပေးတယ်သင်သူတစ်ပါးကိုကောင်းကြီးပေးတယ်သင်မိသားစုကိုသင်ကောင်းကြီးပေးတယ်သင်ရဲ့မိတ်ဆွေသင်ရဲ့မိဘအလုံးစုံတို့ကိုသင်ကောင်းကြီးပေးတယ်နော်I said bless Jacob and Esau เนาะနောက်ပြီးတော့သူ့ရဲ့မျိုးဆက်မျိုးယိုးเนาะဘုရားနဲ့ဆိုင်သောအမွေကိုပေးတက်လာတယ်။သင်ဟာစစ်မှန်သောသူယုံကြည်ဖြင့်ယုံကြည်သူဖြစ်လာရင်နောက်တစ်ခုကအပိုင်းငယ်21မှာယာကုပ်သည်သေချိန်နီးသောအခါယုံကြည်ခြင်းအဖြင့်ယောသက်၏သားနှယောက်ကိုကောင်းကြီးပေး၍တောင်ဝေးထိပ်ပေါ်မှာကိုးကွယ်လေ၏အာမင်။ဆန္ဒပြောတဲ့အသက်ရာကျော်ရှိပါစေเนาะဖះကိုကိုကိုွယ်လာတယ်เนาะတောင်ဝေးထိတ်ရောက်တဲ့အထိဖះကိုကိုကိုွယ်တယ်တဲ့ယုံကြည်ခြင်းအဖြစ်အားကြောင့်ကျွန်တော်တို့ယုံကြည်သူဖြစ်လာရင်ဖះနဲ့ဆိုင်သောအရာတွေနားလည်လာတယ်က
ကြီးမားသော sacrifice တွေကိုကျွန်တော်တို့ပူဇော်ဖို့အစဉ်ဖြစ်လာတယ်။သင်ကယုံကြည်လာပြီဆိုရင်သင်ကတိဆောက်တော်သူဖြစ်လာတယ်။နော်အေးကဲ့သို့ဘလောက်ပဲကြီးကြီးဘလောက်ပဲစန့်ကျင်ဘက်တွေဖြစ်နေပါစေသင်ကတိဆောက်လာတယ်။သင်ဘုရားကိုနာခံလာတဲ့အာဗြဟံလိုဘုရားနဲ့ဆိုင်သောဘုရားဂရုထားသောတာ၍မြတ်တော်ပြီကိုသင်တောင်းတာတယ်။သူတစ်ပါးနဲ့သင်ရဲ့သားမျိုးဆက်အတွက်ကိုသင် legacy တင်ကောင်းကြီးမင်္ဂလာတင်ထားခဲ့တယ်။နောက်တစ်ခုတင်တောင်းမွေးကြောက်တဲ့ထီတောင်းတင်ဘုရားကိုကိုးကွယ်တယ်။အဲကြောင့်ကျွန်တော်တို့ရဲ့ယုံကြည်ခြင်းဟာထို့မြကြီးမြတ်တယ်ညီကောင်မတို့။ဘာလို့လဲဆိုတော့ကျွန်တော်တို့ယုံတော်သူကဘုရားထာဝရဘုရားအမြင့်ဆုံးသောဘုရား။ထို့ဘုရားကကျွန်တော်တို့နဲ့ရှိတယ်ဆိုရင်ဘယ်အရာကကျွန်တော်တို့ကိုစန့်ကျင်နိုင်မှာလဲ။ဘယ်ရန်သူကကျွန်တော်တို့ကိုစန့်ကျင်နိုင
ဖြတ်သွားတယ်အားကြောင့်ဘုရားဓိကနေနော်ဟိုကဘာဥကနေဘုရားဓိချမ်းတိဘုရားရဲ့နာမတွေအများကြီးရှိတယ်ဘုရားဆိုတာနော်တကယ်အမြင့်ဆုံးသောဘုရားဖန်ဆင်းသောဘုရားအစအဆုံးဖြစ်တဲ့ဘုရားသခင်ဆိုတဲ့ဘုရားအရာအားလုံးကိုတတ်နိုင်သောဘုရားထာဝရဘုရားဟုတ်စัจ java တခုလုံးရဲ့ဖရာတင့်အနာယောဂမှန်သမျှကိုငြိမ်းတော်ဖရာဖရာကျွန်တော်တို့ကိုအောင်လံကိုပေးတော်ဖရာကျွန်တော်တို့ကိုခရစ်တော်ရဲ့အသွေးတော်အားဖြင့်တန်ရှင်းစေတော်မူတော်ဖရာကျွန်တော်တို့ကိုတန်ရှင်းရဌာနတည်းသို့ကျွန်တော်တို့ကိုခေါ်တော်ဖရာစင့်မှန်တော်ငြိမ်သက်ခြင်းကိုပေးတော်ဖရာအန်ကောင်းငင်ဘူချီတို့ဤအရှင်ထာဝရဖရာတို့ဘုရားသည်ကျွန်တော်တို့ယုံကြည်ခြင်းကြောင့်ဖြစ်တယ်။ထိုဘုရားကိုကျွန်တော်တို့ယုံတာဖြစ်တယ်။ Elohim Creator ဘုရား El Elyon Most High God နော်။ဆန္ဒကျွန်တော်တို့ဆုတောင်းကြတဲ့အခါမှာနော်ကျွန်တော်တို့ဒီမှာပေါ်လာ Jehovah Rapha The Lord that heal you ဘုရားတင့်ကိုအနာရောဂါကိုငြိမ်းစေတော်ဘုရား။တင့်ကိုဟုတ်ဟုတ်တကယ်ညဉ့်ညမ်းတဲ့အရာဒီထဲကနေတင့်ကိုရွေးနှုတ်တော်ဘုရား။ကျွန်တော်တို့ယုံကြည်တာကထိုဘုရားဖြစ်တယ်။ကျွန်တော်တို့အတ္တတာမှာတကူအားဖြင့်ပြုပြင်ပြီးခေါ်ဆောင်သွားမှာထိုဘုရားဖြစ်တယ်ညီကောင်မောင်နှမတို့အားကြောင့်တင်တို့ရဲ့ယုံကြည်ခြင်းနဲ့ဆိုင်တဲ့အရာမှာဘယ်တော့မှဘုရားနဲ့ပတ်သက်လာရင်နောက်မတွန့်ဖို့ကျွန်တော်ဒီနေရာကနေဒီမှာရှိတဲ့ညီကောင်မောင်နှမတွေကိုအခွန်အားပေးခြင်းနဲ့ဘာလို့လဲဆိုတော့ထိုဘုရားကမနေ့ယနေ့နောင်ကာလမပြောင်းလဲသောဘုရားဖြစ်တယ်မနေ့ကလည်းရှိသူကျွန်တော်တို့နဲ့အတူဒီနေ့ပြီးသွားတဲ့အချိန်လာမယ့်နေ့ရက်မှာလည်းဘုရားကကျွန်တော်တို့နဲ့အတူရှိတယ်ထိုကျွန်တော်တို့ယုံကြည်သောဘုရားကထိုကဲသူသောဘုရားဖြစ်တယ်အားကြောင့်အဘယ်အရာကိုကျွန်တော်တို့ကြောက်ရွံ့အန်ဒနီကျွန်တော်တို့နဲ့အတူရှိသောဘုရားကကျွန်တော်တို့ကိုအမြဲတမ်းပို့ဆောင်နေတယ်ဆိုတာကိုဒီနေ့ဒီနေရာကနေဒီမှာရှိသောညီကောင်မောင်များကိုခွန်အားပေးရင်းနဲ့ဒီနေ့ကျွန်တော်အဆုံးသတ်ပါတယ်အားလုံးကျေးဇူးပြုရမတ်တရက်ပေးပါကျွန်တော်တို့တခြင်းတစ်ဖို့လောက်ဆိုအောင်နော်